Okay, in la vacuna, you know, see on peace can be piano to the you know, not a selecting judging or say on this or ye lungema. You know, since I would feasible study, phase part 1, Bob, yeah, phase, you know, say on this or ye to a later John, yeah, bind it. Arima, fundamental requirement and confidential, 𝗘𝘃𝗁𝗁, chicken, John, yeah, 𝗘𝘃𝗁𝗁, you know, the Yaki, finish good. Capacity output 𝗙𝘃𝘁𝗁𝗁စီစဉ်တဲ့အပိုင်းတွေကုန်ကျော်ထွက်ရှိလာဖို့အတွက်ကျွန်တော်တို့ခြေခံပြီးတွေ့ရမယ်တွက်ချက်မှုစဉ်းစားပုံစဉ်းစားနေပြီးတော့ estimate size of factory ပေါ့ဗျာဒီဟာတွေအတွက် size စက်ရုံကြီးရဲ့တည်ဆောက်မှု design နေတာအရွယ်အစားဘယ်လိုစဉ်းစားမလဲပေါ့ပြီးတော့နောက်တစ်ခုက location study စက်ရုံဘယ်နှမှာရှိမှာလဲကျွန်တော်ရှိပြီးသားနေရာကိုရှိပြီးသားစက်ရုံကိုဝင်ပါလားကိုကစဉ်းစားပြီးတော့ design အနေနဲ့စဉ်းစားမှာလားပေါ့ဗျာဒါလေးတွေကိုကျွန်တော်တင်ပြခဲ့ပါတယ်နောက်တဲ့ power and utility လျှက်စစ်မီးနဲ့ရေရရှိယူလည်းတင်ပြခဲ့ပါတယ်တခါအခုတစ်ဖန်တိုက်တော့ waste and output ပေါ့ဗျာနော် waste တွေဘယ်လိုဟိုသဘောပေါက်နေထိတဲ့အတွက်စက်ရုံမှာရှိတဲ့ waste တွေအကြောင်းကိုကျွန်တော်ဒီခုတည်းတင်ပြလိုပါတယ်နော်ဟို feasible study part 1.6 ရဲ့စက်ရုံတည်ဆောက်ရေးအစီအစဉ်တိုက်တော့ waste and output improvement ဒီမှာတော့ကျွန်တော်သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအတွက်စွန့်ပစ်ပစ္စည်းများထွက်ရှိလာနိုင်မှုအတွက်စက်ရုံတည်ဆောက်စဉ်ကလေးကစဉ်းစားဒီနော်တည်ဆောက်ရင်းဆိုပြီးကျွန်တော်စဉ်းစားထားပါတယ်ဗျာအဲ့တော့ကျွန်တော်တို့တိုက်တော့ waste and output improvement တွေစွန့်ပစ်ပစ္စည်းမျိုးစားနဲ့ထိန်းသိမ်းရေးပေါ့ဗျာဘယ်လိုတွေကျွန်တော်တို့စဉ်းစားမလဲစက်ရုံဒီမှာထွက်လာတဲ့အမိုက်တွေကဘာတွေဖြစ်မလဲအဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့စက်ရုံဒီလိုက green factory ဆိုပြီးတော့နာမည်လေးပေးထားပါတယ် green factory ဆိုတာအစိမ်းရောင် factory ဆိုတော့အချင်းချင်းနဲ့ကမ္ဘာကြီးရဲ့เนาะသဘောပေါက်ရင်ထိန်းသိမ်းမှုကိုဒါကျွန်တော်တို့ဦးစားပေးပြီးတော့ဒီဇိုင်းဆွဲထားတဲ့ဒီ software စက်ရုံကိုဆိုလိုတာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်စက်ရုံကနေပြီးတော့စွန့်ပစ်ပစ္စည်းတွေကိုဘယ်လိုစနစ်ကျစွန့်ပစ်မလဲဘယ်လိုမှတ်တမ်းထားမလဲဆိုတဲ့အစီအစဉ်တွေရေးဆွဲဖို့ကျွန်တော်စီမံကိန်းလေးတွေလုပ်ပါမယ်အဲဒီတော့အဲ့မတိုင်ခင်မှာเนาะစက်ရုံတိဆောက်စဉ်တဲကနေပြီးတော့ကျွန်တော်စဉ်းစားရမယ့်အချက်လက်တွေရှိပါတယ်ကဲပထမဆုံးအနေနဲ့ကျွန်တော်လူเนาะလူကစက်ရုံဝန်ထမ်းတွေစက်ရုံဝန်ထမ်းတွေက waste တွေပါပြီးလုပ်တယ်ပါပြီးထွက်တယ်စက်ရုံဝန်ထမ်းတွေကိုကျွန်တော်တို့ကဝန်ထမ်းတွေအင်အားဘယ်လောက်ရှိလဲဝန်ထမ်းအင်အားက100လား200လား1000လား2000လားเนาะစက်ရုံဝန်ထမ်းတွေအားလုံးရဲ့ကျွန်တော်တို့သုံးဆွဲလိုက်တဲ့ရေသုံးဆွဲနိုင်တဲ့ရေပမာဏအဲ့ဒီသုံးဆွဲပြီးတဲ့ရေတွေအားလုံးကဘယ်လိုတော့မှလဲเนาะစက်ရုံဝန်ထမ်းတွေကစားသောက်ကုန်လုပ်ငန်းလုပ်မှာလားစမှုကုန်ကျလုပ်မှာလား chemical ကင်တွယ်တဲ့လုပ်ငန်းတွေလုပ်မှာလားပြီးသူတို့အထည်ချုပ်လုပ်ငန်းလုပ်မှာလားဘယ်လိုပဲဖြစ်ဖြစ်ဒီစက်ရုံဝန်ထမ်းတွေအတွက်ကျွန်တော်တို့ဒီ toilet တွေဒီဆောက်ပြရမယ်ရေချိုးခန်းတွေဒီဆောက်ပြရမယ်ဒီဆောက်ပြီးတဲ့ရေသုံးဆွဲမှုပမာဏเนาะဒါနောက်ဆုံးတော့ဒါ waste ဖြစ်သွားတယ်စက်ရုံရဲ့ waste toilet သူတို့တွေနေ့စဉ်သုံးတဲ့ဒါ bio waste လို့ခေါ်တာပေါ့ဗျာဒါကို bio waste လို့ခေါ်တယ်သူတို့ရဲ့ဒီသုံးဆွဲတဲ့ toilet တွေကနေထွက်ရှိလာမယ့် waste ပမာဏကိုဘယ်လို treatment လုပ်မှာလဲဘယ်လိုဆွန့်ပစ်မှာလဲYCDC စီပင်ရနေခေါ်ပြီးတော့ကျွန်တော်တို့ဒါစီပင် vehicle နေနဲ့စုပ်မလားပြီးတော့ bio cleanser လို့ခေါ်တဲ့ bacteria မွေးပြီးတော့ bio treatment လုပ်မလားပေါ့ဗျာဒါမျိုးကိုစဉ်းစားမယ်လုပ်မယ်ဆိုလို့ရှိရင်လေဒီမိလာကန်တွေ septic tank တွေကိုဘယ်နားမှာတိဆောက်မလဲเนาะကျွန်တော်စားသောက်ကုန်လုပ်ငန်းဖြစ်နေတယ်ဆိုလို့ရှိရင်ဒီ toilet ရဲ့စားသောက်ကုန်လုပ်ငန်းရဲ့ production ရဲ့ကိုကျွန်တော်တော်တော်ကြီးစဉ်းစားရပါတယ်။ဘာကြောင့်လဲဒီကနေပြီးတော့ဆက်ကူးစက်မှုရောဂါကူးစက်နိုင်မှုကျွန်တော် FDA တို့เนาะ auditor တို့ထောက်ရှုလာနိုင်တဲ့အကြောင်းရင်းရှိပါတယ်။အဲတော့ design တွေစတင်စဉ်းစားတဲ့အချိန်မှာဒီ waste management ရဲ့ဒီစားသောက်ကုန်လုပ်ငန်းရဲ့စီးပွားထုတ်လုပ်မှုလုပ်ငန်းရဲ့เนาะစာသဖြင့်နေရာရဲ့ clash ဖြစ်နိုင်တယ်ညှိနိုင်ပါတယ်ဒါမှမဟုတ်လေကျွန်တော်တို့ရဲ့ဒါစက်ရုံရဲ့တည်ဆောက်မှုလုပ်ငန်းကနေပြီးတော့ကိုယ့်ရဲ့စက်ရုံပတ်ဝန်းကျင်တန်ရှင်းရေးအတွက်ဒါလူတွေရဲ့စွန့်ပစ်ပစ္စည်းပေါ့ဗျာဒါဘယ်လိုစနစ်ကျစွန့်ပစ်မှာလဲပေါ့ပြီးတော့စားကျွင်းစားကြံတွေကိုထွင်းစားပြီးကန်ဒီရဲ့ထွက်လာတဲ့စားကျွင်းစားကြံတွေကိုဘယ်လိုစွန့်ပစ်မှာလဲပြီးတော့သူတို့သုံးတဲ့အသုံးဆောင်တွေเนาะအခုဆိုရင်လူတိုင်းကလက်အိတ်ဆွဲရတယ် mask တွေ戴ရတယ်အဲဒီလိုစက်ရုံတွေရှိတယ်သူတို့ရဲ့အဲဒီ mask တွေလက်အိတ်တွေကိုဘယ်လိုဆွန့်ပစ်မှာလဲเนาะဒါမျိုးတွေကို
ကျွန်တော်တို့ကစဉ်းစားဒီလိုထွက်ရှိလာနိုင်တဲ့ source တွေ resources တွေကျွန်တော်တို့စဉ်းစားတို့အဲ့ဒီတော့တို့အတွက်စဉ်းစားတယ်ဆိုတော့ကျွန်တော်တို့ဒါ facility ရမိုက်ပုံးကြီးထားပေးတာတို့ဘာလို့ပါဒါစက်ရုံတိဆောက်ပြီးမှထားဟိုထဲ့တာဆိုပေမဲ့လို့ beam center လို့ခေါ်တယ်မိုက်ထားသူတွေနေရာပေါ့မိုက်ထားသူတွေနေရာမှာတော့ဘယ်နားမှာထားမှာလဲဘယ်လို design နဲ့တိဆောက်မှာလဲပြီးတော့အမိုက်ပြစ်တဲ့အခါ volume ဘယ်လောက်ထွက်မလဲဆိုတာကိုကျွန်တော်တွက်ချက်ရမှာဖြစ်ပါတယ်တွက်ချက်ပြီးတော့အမိုက်ထားတဲ့နေရာတစ်နေရာပေါ့လေဒါကစက်ရုံတိဆောက်တဲ့နေရာမှာเนาะသမောင်းပေါင်းရင်ထိန်းသိမ်းရေးအတွက်ကောကျွန်တော်ဒီဘေးချမ်းလို့ပေါ်တယ်ဘေးရနေကင်းရှင်းတဲ့ကျန်းမာရေးအစီအစဉ်ရောဒီစနစ်ကိုစိတ်ဝင်စားပါတယ်စစ်ဆေးပါတယ် toilet တွေဆိုရင်လည်းကျန်းမာရေးဌာနအမြဲစစ်ဆေးပါတယ်အဲ့တော့ဒီလူတွေအတွက်ထားရှိတဲ့ waste management မှာကျန်းမာရေးအတွက်တော့တော့ဘောင်းပေါင်းရင်ထိန်းသိမ်းရေးတော့ safety အတွက်တော့တော့ရန်ကိုရေးကြည့်တယ်အသုံးတည့်တယ်လုပ်ငန်းရဲ့ကြည့်စုဖြစ်ပါတယ်ဒီနေရာမှာလူကြီးမင်းတို့အနေနဲ့ဒီအပိုင်းလေးကိုစဉ်းစားဖို့လုပ်ပါတယ်နော်နောက်တစ်ခုအနေနဲ့တော့ကုန်ပစ္စည်းမှထွက်ရှိလာတော့စက်ပစ္စည်းစွန့်ပစ္စည်းပေါ့ဗျာကုန်ပစ္စည်းဆိုတော့ကျွန်တော်တို့ကကုန်ချမ်းဝယ်လိုက်တဲ့အခါမှာကုန်ချမ်းတွေကအိတ်ခွန်တွေအိတ်ဒီ plastic အိတ်ဒီဘက်တွေနဲ့လာတယ်ပေါ့နော်ဒီလိုလာတယ်ဒီလိုလာတဲ့အခါမှာအဲ့ထဲရအသားတွေကိုကျွန်တော်ယူပြီးတော့သူအနေနဲ့စွန့်ပစ်လိုက်တယ်နော်အိတ်ခွန်တွေကိုကျွန်တော်စွန့်ပစ်အဲ့မှာအဲ့ဒီနေရာမှာ recycle ပြန်လည်အသုံးပြုလို့ရတဲ့ပြန်လည်အသုံးပြုလို့ရတဲ့ကျွန်တော်တို့အမိုက်တွေရှိတယ်လို့မျိုးပြန်လည်အသုံးပြုလို့မရဘဲနဲ့စွန့်ပစ်ရမယ့်အမိုက်တွေရှိတယ်နော်ဒီနေရာမှာအဲ့တော့များသောအားဖြင့်စက်ကူတို့ဂုံနီတို့ဒါပြည်နယ်8တို့ဆိုတာsecond hand market မှာပြန်ပြီးတော့ရောင်းလို့ရပါတယ်ဒီလိုမျိုးရောင်းလို့ရတဲ့နေရာမှာဆိုရင်လည်းထားတူတဲ့နေရာပြီးတော့လာယူဝယ်ယူတဲ့လူပြီးတော့သူဘယ်လိုပြန်သုံးဆွဲမလဲဆိုတဲ့ဟာတွေကိုကျွန်တော်ကစနစ်တကျမှတ်တမ်းမှတ်ရတယ်ထားအဲ့တော့စက်ရုံတိဆောက်ရေးတွေဒီအမိုက်စွန့်ပစ်တဲ့ဟာကြီးကနော်ဘယ်လိုမျိုးစဉ်းစားရမှာလဲစက်ရုံဆောက်တာနဲ့ဘယ်လိုပတ်သက်လဲဆိုတော့သူထွက်တဲ့ပမာဏပုံမူတည်တယ်သူထွက်တဲ့ပမာဏကစက်ရုံတဲ့ကုန်ကျန်းလိုအချက်ထက်တွန်းလိုက်တဲ့စက်ရုံနဲ့ထည့်လိုက်တဲ့အထက်အစာတွေထည့်လိုက်ပြီးတော့ထုတ်လိုက်တဲ့အိတ်ခုံကသူ့တဲ့ပမာဏကြီးရဆိုရင်လည်းသူ့ကိုတွားမယ်လမ်းကြောင်းနော်သူ့ကိုတွားမယ်သူပြန်ပြီးတော့အိတ်ခွန်တွေအမိုက်တွေဒီဘုံခွန်တွေတွားမယ်လမ်းကြောင်းတစ်ခုတည်တံ့တည်ဆောက်မယ်ပြီးတော့သူ့အတွက်ဂိုဒေါန်တစ်လုံးတည်ဆောက်မယ်နော်ဒါ recycle တဲ့ဂိုဒေါန်တစ်လုံးတည်ဆောက်ဘာကြောင့်လဲဆိုတော့လာဝယ်တဲ့လူကတစ်ခုနှစ်ခုနဲ့လာဝယ်ဘူးသူကကားတစ်စီးတိုက်တန်တိုက်နဲ့တန်တိုက်စသဖြင့်တန်ချိန်နဲ့ရတော့မှလာပြီးတော့သူကဝယ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့သူ့အတွက်ကိုနေရာတနေရာအဆောက်အဦတစ်ခုစဉ်းစားပြရမှာဖြစ်ပါတယ်နော်အဲ့တော့ဒီနေရာတွေကိုလည်းစဉ်းစားတဲ့နေရာမှာပြီးတော့နောက်တစ်ခုစားတော့ကုန်လုပ်ငန်းတာဖြစ်နေမယ်နော်စေဝါထုတ်လုပ်ရေးလုပ်ငန်းတာဖြစ်နေမယ်ဆိုရင်ဒီမိုက်ကျွန်တော်တိုးလောင်းတဲ့နေရာမှာလည်း pest control လို့ခေါ်တယ်ပုံမွန်တိရစ္ဆာန်တွေအောင်ပြီးတော့နော်ဒါပြတ်လာတက်လာတဲ့အခြေအနေကိုလည်းတောင်းစီအောင်စဉ်းစားမယ်ကြွတ်တို့ပူဟတ်တို့ပေါ့ဗျာဒါမျိုးတွေမရှိအောင်လည်းတွင်းဆက်အနေနဲ့စဉ်းစားမှာဖြစ်ပါတယ်နောက်တစ်ခုကတော့စက်နဲ့ဆက်ပစ္စည်းမှာထွက်တော့စွန့်ပစ်ပစ္စည်းနော်စက်နဲ့ဆက်ပစ္စည်းမှာထွက်တော့ကျွန်တော်တို့စက်ရုံမှာဒါမီးစက်တွေရှိတယ်ကားတွေရှိတယ်ဖောက်ကလစ်တွေရှိတယ်ရှိတဲ့အခါကျတော့တို့အင်ဂျင်ဝိုင်းလဲတယ်ပေါ့ဗျာနော်စက်ရုံမှာဆိုတော့အင်ဂျင်ဝိုင်းလဲတယ်လဲတဲ့အင်ဂျင်ဝိုင်း waste တွေဘယ်မှာဘယ်လိုစွန့်ပစ်တယ်ပြီးတော့ကျွန်တော်တို့ပြီးတော့ workshop ရှိတယ် workshop မှာ waste ထွက်လာဆိုတော့ workshop ကလည်း waste ထွက်တယ်ဝရင်ကြောင်းတွေတော့ပြင်ဆင်လိုက်တဲ့ဒီ bearing တို့အစတွေနော်ပြီးတော့စက်ရုံတွေကနေဖြတ်စီးလိုက်တယ်မှာဟောင်းစနေအောင်ဒီဒါတွေကအချို့ကလည်း recycle အချို့ကလည်းမပြရတယ်ပေါ့ဒါတွေကိုဘယ်လိုပုံစံတွေနဲ့စွန့်ပစ်ပါတယ်ဆိုတာကိုကျွန်တော်မှတ်တမ်းမှတ်ရလေးထားဖို့လိုတယ်အဲ့တော့သူတို့ကလည်းပဲဒီပစ္စည်းရတွေကိုစွန့်ပစ်ပစ္စည်းကိုထားမယ်နေရပေါ့ဗျာเนาะအများများထားမယ်ဆိုရင်ဒီအင်ဂျင်ဝိုင်းအဟောင်းတွေဘယ်လိုစွန့်ပစ်တယ်ပြီးတော့ဒီဇယ်အဟောင်းတွေဘယ်လိုစွန့်ပစ်တယ်စက်ရုံတွေကနေပြီးတော့ဆက်နဲ့ပတ်သက်တဲ့စီအဟောင်းတွေဖောက်ချလိုက်တဲ့စီအဟောင်းတွေသူစွန့်ပစ်တယ်အဲ့ဒါတွေကိုတော့ဘယ်နေရာမှာထားမှာလဲเนาะထားမှာလေအဲ့ဒါတွေကိုစဉ်းစားမှာဖြစ်ပါတယ်ဒါတွေကတော့ကျွန်တော် recycle အနေနဲ့ပြန်သုံးတဲ့နေရာတွေရှိသလိုချို့နေရာတွေမှာတော့
အချို့နေရာတွေမှာတော့ဒီလိုပဲကျွန်တော်တို့ဒီလိုပဲမြောင်းနဲ့တုံလိုက်တာတို့ဘာလို့ရှိနေပါလဲဒါတွေကတကယ်တော့မှားပါတယ်ကျွန်တော်တို့အဲ့လိုလုပ်လို့မရပါဘူးเนาะစက်ရုံနဲ့ဆက်ထွက်တဲ့ပစ္စည်းတွေအတွက်နေရာเนาะမျိုးစားအတွက်ဒီလိုမျိုးချို့ဟာတွေဆိုလို့ရှိရင်မီးလောင်နိုင်ပါတယ်အဲ့တော့သူတို့ယာယီတူလောင်ထားတယ်မှာမီးလောင်မှုလည်းမရှိအောင်ဟုတ်လားကျွန်တော်တို့ဒီလူတွေအတွက်ဘေးရန်တွေလည်းမရှိရအောင်เนาะချို့ဆိုလို့ရှိရင်စက်တွေကို chemical နဲ့ဆေးတယ်ဥပမာဆိုကြပါစို့ nickel စိန်တဲ့လုပ်ငန်းဆိုရင် nickel စိန်နေဆိုရင် chemical နဲ့metal ကိုဆေးတယ်เนาะဆေးချလိုက်တဲ့chemical ကမရှိတော့ဘူးကုန်ပျော့သွားပြီဒါပေမဲ့ဒီဟာတွေကပြန်သုံးလို့မရဘူးဆိုရင်ဒီအရည်တွေကိုကျွန်တော်တို့တူလောင်ဟာဒါဆိုင်ဘက်ပစ္စည်းเนาะအဲ့ဒီကိုပြီးထွက်ပစ္စည်းအဲ့ဒါကိုဘယ်လိုဆုံးဖြတ်မလဲเนาะ treatment plan အဲ့ဒါလုံးမလားဒါမှမဟုတ်ရင်လေတပ်ပါတီ treatment station ကိုပို့လာဒါမျိုးတွေကျွန်တော်စဉ်းစားဆိုင်အောင်လေဘက်နေစမှာထွက်နေတဲ့အမုံတွေအတန်တွေအရည်တွေအခဲတွေဆိုင်အောင်တွေထွက်တဲ့ဟာတွေပေါ့နော်တော့အမုံတွေထွက်တယ်အမုံတွေထွက်လာလို့ရှိရင်ဆိုင်အောင်ဒီစောင့်စင်တွေကဒီ dust collector တွေဘယ်လိုဒီစောင့်လဲအတန်ဆူညံမှုတွေကပတ်ဝန်းကျင်ကိုထိခိုက်မှုရှိတယ်ဆိုတော့အတန်လုံးအောင်ဘယ်လိုလုပ်လဲဒါဆိုင်အောင်ဒီစောင့်တဲ့အချိန်မှာစဉ်းစားဆိုင်အောင်တွေကနေပြီးတော့ဒါအရည်လေးတွေထွက်တယ်ဒီအရည်တွေကမြောင်းထဲကိုရောက်နိုင်တယ်ဒီမြောင်းထဲကနေပြီးတော့ပင်မမြောင်းထဲကိုရောက်သွားနိုင်တယ်ဒီရေထွက်တဲ့သဘာဝရှိရဆိုလို့ရှိရင်ဒီရေကသဘာဝပေါ်ကျွန်တော်တို့မြောင်းထဲကိုတိုက်လုပ်လို့မရဘူးအဲ့တော့ဒီဟာကိုဘယ်လို drain line ဘယ်လိုစနစ်တွေနဲ့တည်ဆောက်လဲဒါတွေကမေးရမှာဖြစ်ပါတယ် consulting လုပ်တဲ့အခါကျရင်ဒီစက်ရုံရဲ့ waste ကိုလည်းတခုတည်ဆောက်ပြီးတော့အခဲလေးတွေထွက်တယ်ပေါ့ဗျာ waste တွေနော်ဒါအတုံးလိုက်တက်လိုက်ထွက်တယ်ဒီ waste တွေနော်အချို့ဆိုလို့ရှိရင်လည်းဒါကျွန်တော်တို့စေဝါထုတ်လုပ်တဲ့နေရာမှာဆိုရင် extraction လုပ်တယ်ပေါ့ extraction လုပ်တယ်ဆိုရင်အထဲကဒီ product ရဲ့အထဲကအစီအနှစ်ကိုယူပြီးတော့ဒီအဖတ်တွေကိုကျွန်တော်လွတ်ပြရတယ်ဒီအဖတ်တွေကိုဘယ်လိုဆုံးပြမလဲအဲ့တော့ကျွန်တော်တို့ဥမာကြံတကြားထုတ်တယ်ဆိုရင်တကြားရဲ့ကြံပတ်ဒီကြံပတ်တွေကိုဘယ်လိုဆုံးပြလဲကျွန်တော် boiler မှာမီးပြန်ထိုးတယ်ဆိုရင်ဘယ်လိုပုံစံနဲ့သွားမလဲနော်အဲ့တော့ဒီ design ရ conveyor နဲ့သွားမလားဘယ်လို traveling system ကိုသုံးမလဲပေါ့ဗျာဒါမျိုးတွေကိုစဉ်းစားမှာဖြစ်နော်ဆိုတော့ဒီ waste မှာကျွန်တော်တို့စိတ်ဝင်မှာထည့်ပြီးတော့တိဆောက်မဲ့ပိုင်းတွေဖြစ်ပါတယ်။ဘာကြောင့်ကျွန်တော်တော့အကျယ်တုံးဝင်ပြောနေလဲဆိုရင်တိဆောက်စင်ကားလာမှာတော့တော်တော်များများမေ့ချင်ခဲ့တယ်။ဘာကြောင့်လဲဆိုရင်တိဆောက်မဲ့ set time မဲ့finish good production ထွက်မယ်။ဘာ waste တွေထွက်လဲ waste ပမာဏဘယ်လောက်ရှိလဲဆိုတာမမေးပြတက်ဘူးပေါ့ဗျာ။အဲ့တော့ဘာဖြစ်လဲဆိုတော့သူကနောက်တော့မှအဲဒီ system ကြီးစနစ်ကိုထည့်ရတာတော့ဘာဆို obstruction ပေါ့။ဒါကြောင့်ပိတ်သွားတာတွေပါတယ်။တွားလန်းလာတဲ့အဆင်မပြေတာတွေဖြစ်နိုင်ပါတယ်ဒါကြောင့်စဉ်းစားဖို့လိုပါတယ်နောက်တစ်ခုကတော့စက်ရုံတန်ရှင်းနဲ့ဓာတ်စီပါပစ္စည်းတွေပေါ့နော်စက်ရုံတန်ရှင်းလုပ်ပြီးဆိုရင်လည်းစက်ရုံမှာ chemical တွေသုံးတယ်စက်ရုံ chemical တွေသုံးတယ်ပြီးတဲ့အခါကျလို့ရှိရင်ကျွန်တော်တို့ဒီ bio waste တွေရှိတယ်ဒါ chemical waste တွေရှိတယ်အဲ့ဒါတွေကိုကျွန်တော်တို့ဆွန့်ပြကြတယ်ပေါ့ဗျာအဲ့လိုမျိုးအခြေအနေမှာကျွန်တော်တို့ဘယ်လိုမျိုးစုစည်းမလဲဘယ်လိုတူလောင်မလဲဆိုတော့လည်းပါပါတယ်နောက်တစ်ခုကတော့ကျွန်တော်တို့စက်ရုံထဲမှာနောက်ထပ်ရှိနေတဲ့စွန့်ပစ်ပစ္စည်းတွေကိုကျွန်တော်တင်ပြတဲ့အချိန်မှာပဲမရှိနိုင်စဉ်းစားတာတွေမပါတဲ့ချက်လက်တွေမှာလည်းနောက်ထပ်ဟာရှိပါတယ်စက်ရုံနဲ့ဆက်တီတိဆောက်ဖို့နေရာတိဆောက်ဖို့အတွက်စဉ်းစားမှာဖြစ်ပါတယ်အဲတော့ကျွန်တော်ခုဒီထွက်လာနိုင်တဲ့เนาะစက်ရုံတွေက waste တွေကိုမူတည်ပြီးတော့စက်ရုံထဲမှာဒါနေရာနေထားတွေဆက်တီဆောက်မှုတွေဒါတွားလန်းလာလန်းတွေတည်ပို့ဆောင်ရေးတွေဒါစဉ်းစားမှာဖြစ်ပါတယ်အဲ့တော့စက်ရုံတေးသေးလေးတွေနဲ့เนาะကိုယ်ပိုင်လုပ်ငန်းဒီ SME လေးတွေလုပ်တယ်အင်းနှင်းမှုလုပ်ငန်းလုပ်တယ်ဆိုလည်းပဲဒီစက်ရုံလုပ်ငန်းမှာဘယ်လိုအိတ်ခွန်တွေထွက်လဲဘယ်လို waste တွေထွက်လဲပြီးတော့မိမိသုံးတဲ့စက်ပစ္စည်းတွေရောစေးကြောဖို့လိုသလားချို့ဆိုလို့ရှိရင်စက်တွေကိုတခါ molding လုပ်ပြီးလို့ရှိရင်တခါစီးရကမှာဒီဇယ်နဲ့ပန်းနဲ့ထိုးပြီးစီးရတာမျိုးရှိတယ်။ chemical နဲ့စီးရတာမျိုးရှိတယ်။စီးလိုက်တဲ့အခါမှာအရည်လေးထွက်တယ်။စက်ရုံသေးသေးကြီးလောက်ရတဲ့လုပ်ငန်းတွေရှိတယ်။ဒီ waste တွေကိုလည်းစနစ်တကျဆွန့်ပစ်ဖို့ကျွန်တော်အနေနဲ့တိုက်တွန်းလိုပါတယ်ခင်ဗျာ။အဲ့တော့ဒါကကျွန်တော် environmental management plan မှာလိုအပ်တဲ့အချက်လက်တွေဖြစ်ပါတယ်။ဒီအချက်လက်တွေကိုယူဆိုင်ခြင်းအပြင်ကျွန်တော်ကျန်းမာရေးလူမှုရေးကဘာကြီးဟလာကျွန်တော်တို့စက်ရုံရဲ့ရလက်တွေကောင်းအောင်ဒါမိမိတို့မှာတောင်းရှိတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်တင်ပြခြင်းဖြစ်ပါတယ်
okay ဆက်လက်ပြီးတော့နောက်ထပ်ကျွန်တော်အပိုင်းအနေနဲ့เนาะ feasible study 1-7 စက်ရုံတည်ဆောက်ရေးအစီအစဉ်မှာတော့ type of raw material require and storage capacity စက်ရုံတစ်ခုတည်ဆောက်ဖို့အတွက်ကို raw material တိုးလောင်မှုအခြေအနေကိုကျွန်တော်စဉ်းစားမှာဖြစ်ပါတယ်เนาะအဲ့တော့ဘယ်လိုမျိုးလေးတွေစဉ်းစားမလဲဆိုတာဆက်လက်ကြည့်ရှုနားထောင်ပေးဖို့ပြတာရက်ခံပါတယ်ကုန်ကျန်းတွေကိုဘယ်လိုပုံစံတွေထားလို့မလဲဘယ်လိုရောက်လာရင်ဘယ်လိုကျွန်တော်တို့ချမလဲเนาะ loading unloading တောက်တွေပြီးတော့တိုးလောင်တဲ့အစီအစဉ်တွေเนาะ forklift တွားလန်းလာလန်းလေးတွေဒါလေးတွေကိုကျွန်တော်စဉ်းစားပြီးတော့တင်ပြမှာဖြစ်ပါတယ်ကျေးဇူးတင်ရှိပါတယ်နောက်ထပ်လည်းအားပေးဖို့ကျွန်တော်အနေနဲ့ဖိတ်ခေါ်အပ်ပါတယ်thank you very much see you again